င်ဆုံးပေါ့နော်ဒီရက်ွက်တွေ volunteer ပေါ့ volunteer ဒီ covid တိုက်ဖြတ်ရေးမှာရန်ကုန်တိုင်းအတွင်းမှာ volunteer တွေရဲ့အားကဘလောက်သုံးနေရလဲ volunteer တွေကဘလို့အခန်းကဏ္ဍတွေကနေအပါဝင်နေလဲပေါ့နော်ပြီးရင်အစိုးရကရော volunteer တွေကိုဘလို့မျိုးများစီမံကိုကဲနေရလဲဆိုတာအရင်ဆုံးရှင်းပြပေးသင့်ကြပါလေဗျာပထမအဆုံးပြောချင်တာကတော့ဒီ volunteer နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှဆိုလို့ချင်းကျွန်တော်ကအဓိကတာဝန်ယူထားတာပါတောင်ရီထားတော့ volunteer အဖွဲ့စည်းပေါင်းများစွာရှိတယ်။ရန်ကုန်မှာကျွန်တော်တို့တိုင်းအဆင့်မှာကူညီနေတဲ့ volunteer တွေရှိတယ်။နောက်ပြီးတော့ကျွန်တော်တို့ခရိုင်အဆင့်တွေမှာကူညီနေတဲ့ volunteer တွေရှိတယ်။အဲ့ဒီလိုပဲမြို့နယ်အဆင့်ရက်ကြီးအဆင့်မှာကူညီပေးနေတဲ့ volunteer များစွာရှိပါတယ်။ကျွန်တော်တို့နဲ့လက်လန်းမမီတဲ့လူတွေရှိတယ်။ကျွန်တော်တို့လက်လန်းမီတဲ့လူတွေရှိတယ်။အဲ့တော့ဒီ volunteer ရဲ့အားကိုကျွန်တော်တို့ပြောမယ်ဆိုလို့ရှင်တော့ဒါအင်အားတော်တော်ကောင်းတယ်လို့ပြောလို့ရတယ်ကျွန်တော်တို့ပထမလှိုင်းတော့ဆိုလို့ရှင် volunteer တွေရဲ့အားနဲ့ပဲကျွန်တော်တို့ဒါကျွန်တော်တို့ကြော်ဖြတ်နိုင်ခဲ့တယ်အဲ volunteer တွေအခန်းကဏ္ဍကိုပြောလို့ဒီလိုပြောတာပါတကယ်လို့ကျွန်တော်တို့တခြားပေါ်ကျမ်းမာရေးဝန်ထမ်းတွေရဲ့တာဝန်ဟိုအခန်းကဏ္ဍတွေပြောမယ်ဆိုလို့ရှင်ဒီတက်ပြောစရာရှိပါတယ်အဲ့တော့ volunteer တွေပဲတကယ်ဥစားပေးပြီးပြောတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ volunteer ကိစ္စမှာဆိုလို့ရှင်ဒါ volunteer တွေအားတွေကိုကျွန်တော်တို့အများကြီးကျွန်တော်တို့ရခဲ့တယ်ပေါ့နော်ပိုလန်ဒီယာတွေပူးပေါင်းအောင်ရခဲ့တယ်အဲကျွန်တော်လန်လန်းမီတလောက်ကျွန်တော်တို့ပြောရမယ်ဆိုလို့ရှင်ရန်ကုန်တိုင်းအဆင့်မှာဆိုလို့ရှင်ကျွန်တော်တို့ဒါကျွန်တော်တို့ ਨੇ လက်ပွန်တီလက်တွဲလုပ်နေတဲ့ပိုလန်ဒီယာအဖွဲ့တွေအများကြီးရှိတယ်ပေါ့အဲ့ဒီထဲမှာကျွန်တော်တို့ပြောရမယ်ဆိုလို့ရှင်ပိုလန်ဒီယာ for ကျွန်တော်တို့ COVID-19 ရန်ကုန်ဆိုတဲ့အဖွဲ့ရှိတယ်အဲ့ဒီအဖွဲ့ကဆိုလို့ရှင်ကျွန်တော်တို့တိုင်းကျမ်းမာရေးနဲ့ကျွန်တော်တို့ရန်ကုန်တိုင်းအစိုးရနဲ့ပူးပေါင်းဆောင်ရွက်နေတဲ့အဖွဲ့အင်အားလည်းသူက300လောက်ရှိတယ်အဲ့တော့ဒါပထမလိုင်းတော့လည်းသူတို့ ਨੇ လက်ပွန်တီလုပ်လာတယ်အခုလည်းသူတို့ဒါရုံးမကြီးသာအစပေါ့နော်ကွာတီဆန်တာတွေမှာကူညီပေးနေတယ်နောက်တစ်ခွက်ရဆိုလို့ရှိရင်ကျွန်တော်တို့ဇာတ်တို့လည်းကြားမှုမယ်ကျွန်တော်တို့ဇာမနီမြန်မာနဲ့ဝိုင်အောင်နဲ့ပေါင်းစည်းပြီးတော့ဦးစီးပြီးဖွဲ့ဆောင်ဖွဲ့ထားတယ်ကျွန်တော်တို့ဖွဲ့စည်းပေါင်း140 150လောက်ပါတယ်ပေါ့နော်အဲ့ဒီဖွဲ့ကြီးရှိမယ်နောက်ပြီးတော့ကျွန်တော်တို့အကိုအောင်တော်တို့ဦးစီးတဲ့ဒါနောက်ပြီးကျွန်တော်တို့ဘာလဲဘာခေါ်လဲဂိုရန်မီဒယ်ဝေးပေါ့ဂိုရန်မီဒယ်ဝေးဆိုတာအဖွဲ့ရှိမယ်ပြီးလို့ကျေဝေလူကျော်ဖောင်ဒေးရှင်းရှိမယ်အဲ့ဒီလိုမျိုးကျွန်တော်တို့မသိတဲ့အဖွဲ့စည်းပေါင်းများစွာရှိတယ်အဲ့တော့အဲ့ဒီဗိုလန်တီယာတွေကိုကျွန်တော်တို့ဘာတွေထောက်ပံ့နိုင်လဲဆိုတဲ့ဒါမေးခွန်းပါတာ ਉਹ အဲ့တော့ဘာတွေထောက်ပံ့နိုင်လဲလို့ကျွန်တော်ပြောလို့ချင်းကျွန်တော်တို့လက်လန်းမီတလောက်ကျွန်တော်တို့ထောက်ပံ့ဖို့ကျွန်တော်စူးစမ်းပါတယ်နောက်ပြီးတော့ကျွန်တော်တို့ဒါ steering committee ပေါ့နော်ပြည်တော်စုရဲ့ steering committee ကိုယ်တိုင်ကကျွန်တော်တို့ဒါညွှန်ကြားချက်တွေရှိတယ်ဘာတွေထောက်ပံ့ရမယ်ဘာတွေထောက်ပံ့ရမယ်လို့ညွှန်ကြားချက်တွေရှိတယ်နောက်ပြီးတော့ volunteer တွေရဲ့ကျန်းမာရေးအစပေါ့နော်ကျန်းမာရေးအစဒါခရီးဆိုင်ရမယ်အဲနောက်ပြီးတော့စီဘိုးတွေဘာတွေဒါတွေပေးရမယ်ဆိုပြီးတော့ဒါဟိုကျွန်တော်တို့ချမှတ်ပေးလာတာညွှန်ကြားချက်တွေရှိတယ်အဲ့ဒီတော့ကျွန်တော်တို့ကဒီ quarantine center တွေအများများပြီးတော့ကျွန်တော်တို့တွေအရန်ဟိုဘယ်လိုပြောမလဲဆိုတော့ဟို run တဲ့နေရာမှာအခက်အခဲတွေအများကြီးရှိတဲ့အချိန်မှာ volunteer တွေဘက်ကိုကျွန်တော်တို့ဟိုဘယ်လိုပြောမလဲဆိုတော့ဟိုအားဆိုင်မှုကနည်းနည်းလေးနည်းတယ်လို့ပြောလို့ရတာပေါ့နော်အားဆိုင်မှုနည်းတယ်လို့ပြောလို့ရတာအဲ့တော့ကျွန်တော်တို့ကဒီမှာဗာပြောချင်တယ်ဆိုတော့ volunteer တွေကိုအတက်နိုင်ဆုံးကျွန်တော်တို့ကစီစဉ်ပေးတတ်တာရှိတယ်ဥပမာအနေနဲ့ပြောရလို့ရှိရင်ကျွန်တော်တို့ shelter ပေါ့ volunteer တွေအိမ်ပြန်လို့မရဘူးနေဖို့အတွက်အဆောက်အဦတွေကျွန်တော်တို့ရှာဖွေပေးထားတယ်အလှရှင်တွေရဲ့ကျေးဇူးနဲ့ပေါ့နော်ကျွန်တော်ရှာဖွေပေးထားတယ် volunteer တွေစားတောက်ဖို့ဆိုပြီးတော့ထမင်းမှုတွေပို့ပေးတာတွေရှိတယ် volunteer တွေသွာလာဖို့ဆိုပြီးတော့ကျွန်တော်တို့ volunteer နဲ့ချိတ်ဆက်ပြီးတော့ရင်နေပေါ့ကျွန်တော်ဒါဆောင်ရွက်ပေးထားတာရှိတယ်ရင်အချို့ပို့ပေါ့ကျွန်တော်ဆောင်ရွက်ပေးထားတာရှိတယ်ကျွန်တော်လုပ်ပေးတာတွေအများကြီးရှိတယ်နောက်ပြီးတော့ကျွန်တော်တို့ volunteer တွေနေတဲ့နေရာမှာကျွန်တော်တို့မီးပေါ့မီတာကတွေကျွန်တော်တို့တွေထမ်းဆောင်ပေးထားတာရှိတယ်နောက်ပြီးတော့ကျွန်တော်တို့တွေဟိုကာကွယ်ရေးပစ္စည်းပေါ့နော်ကာကွယ်ရေးပစ္စည်းတွေကျွန်တော်တို့ဟိုဒါ PPE အစပေါ့ mask တို့ဘာတို့အစုံပေါ့နော်ဒါကျွန်တော်တို့ကူညီပေးတာတွေရှိတယ်သို့တော်လည်းပဲအဲ့ဒါတွေက volunteer အားလုံးဒီ pride အဖွဲ့စည်းအားလုံးကိုရောက်သလားဆိုတော့မရောက်ပါဘူးမရောက်ဘူးကျွန်တော်တို့ ਨੇ လက်လန်းမီတဲ့နောက်ပြီးတော့ကျွန်တော်တို့စီမှာဘလို့တောင်းခံရမယ်ဆိုတဲ့ဟိုနီးလန်းကိုတိတဲ့လူတွေသာလေပေါ့နော်ဒါရနေတယ်လို့ကျွန်တော်တို့မြင်ပါတယ်အဲ့တော့ဟိုကျွန်တော်တို့အဓိကပြောချင်တာကတော့ကျွန်တော် volunteer တွေကိုပြစ်ပယ်ထားတာလုံးဝမဟုတ်ဘူးကျွန်တော်တို့ ਨੇ ချိတ်ဆက်ဖို့အတွက်နီးလန်းလိုအပ်နေတယ်လို့မြင်တယ်နောက်တစ်ခုကကျတော့ဟိုအဖွဲ့အစည်းတိုင်းကတောင်းတမျှကိုတော့ကျွန်တော်တို့လုံးဝမပေးနိုင်ပါဘူးဒါရှင်းရှင်းလေးပြောတာပါ volunteer တွေကအမျိုးအစားလေးအများကြီးရှိတာပေါ့နော် volunteer တွေရဲ့အားကပေါ့နော်အားကဟိုအဓိကကြနေလားဗျဒီအစိုးရမှာအစိုးရဒီ covid တိုက်ဖြတ်ရေးအဖွဲ့ကြီးမှာ volunteer တွေအားဘယ်လောက်တောင်အရေးပါနေလဲဗျအဲ့လိုပြောရင်တော့ဒါနည်းနည်းတော့ခက်ခဲတာပေါ့ဘာခက်ခဲလဲဆိုတော့ volunteer တွေမရှိရင်ဖြစ်လားဆိုတော့မရှိရင်လည်းမဖြစ်ပါဘူးနော်မရှိရင်လည်းမဖြစ်ပါဘူး။ဘာဖြစ်လို့လဲဆိုလို့ပြောတာလဲဆိုတော့ကျွန်တော်တို့ quarantine center တခုကို run တဲ့နေရာမှာကျွန်တော်တို့ဗတ်ပေါင်းစုံက run ရတာ။ဗတ်ပေါင်းစုံကကြည်ရတာ။ဥပမာနဲ့ပြောရလို့ရှိရင်ကျွန်တော်တို့ quarantine center ကြီးတခုဖြစ်ပြီဆိုလို့ရှိရင်အဲ့ quarantine center ကြီးကိုကျွန်တော်တို့ဥပမာရုံးမရိပ်တာကြီးပေါ့
ကျွန်တော်တို့ရောင်းကောင်းပြစ်ထည့်လိုက်လို့ရတယ်အဲ့တော့အဲ့လိုထည့်လို့ရတဲ့နေရာကြီးမှာဒီအဆောက်အဦးတွေရှိနေတယ်ဘာမှမရှိဘူးဘာမှမရှိကြတော့ခရင်နေမို့ရာတွေစောင့်နေကျွန်တော်တို့အကုန်အသေးဆုံးပစ္စည်းစက်သုံးမျိုးကျွန်တော်ပြစ်ထည့်ရတယ်နောက်ပြီးတော့အဲကောင်မရှိတဲ့ခိုင်းနေအဲကောင်ထည့်ရတယ်ရေမီးမရှိတဲ့အခိုင်းနေကျွန်တော်ရေမီးပြင်ဆင်ရတယ်ဒါတွေကကြာအစိုးရလုပ်နိုင်တဲ့အလုပ
ချင်းလောက်ကနေစပြီးတော့အဲ့ဒီလူနာတွေကိုထမင်းဘူးပို့တာပြီးတော့ရေကောစင်တာဖွင့်လာပြီးတော့ကောစင်တာမေးခွန်းတွေမေးပြီးတော့ဖြည့်ရှင်းပေးတာနောက်ကျမ်းမာရေးနဲ့ချိတ်ဆက်ပေးတာနောက်ပြီးတော့ကျွန်တော်တို့တကယ်ဟိုဆွတ်ဆွတ်တင်းပေါ့နော်ဆွတ်တွေသွားယူပေးတာပြီးလို့ချင်းဒါဆွတ်တွေပြန်ပို့ပေးတာတကယ်ဆွတ်စစ်တဲ့နေရာတွေလိုက်ပို့ပေးတာအလုပ်တွေအများကြီးပဲအဲ့တော့ဗိုလန်တီယာတွေရဲ့အားကလိုသလားဆိုရင်လိုပါတယ်အဲ့ဒါပေမဲ့ဟိုကျွန်တော်တို့အခုရှိတာပေါ့ဗိုလန်တီယာတဲ့အားတွေကိုအတင်းကြီးပဲကျွန်တော်ဖိဖိပြောနေတဲ့အတွက်ကြောင့်တခြားအင်အားတွေကိုကျွန်တော်ကဟိုဘယ်လိုအားနည်းစေခြင်းတဲ့သဘောမဟုတ်ဘူးတခြားအင်အားတွေလည်းအရေးကြီးတာပဲကျမကြီးဝန်ထမ်းတွေလည်းအရေးကြီးတယ်အကုန်လုံးအရေးကြီးတယ်အားလုံးကဟန်ချက်ညီညီလှုပ်ဆောင်မှသာဒီတစ်ခုကွာရန်တီးစင်တာတစ်ခုကိုရပ်တည်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ဗျဆိုတော့ volunteer လို့ပြောတဲ့အခါမှာကျွန်တော်တို့ပြောရင်တော့အကျယ်ပြန့်တာပေါ့နော် quarantine center တွေမှာရှိမယ်ဆေးရုံတွေမှာလည်းရှိမယ်တခြားနေရာတွေမှာလည်းရှိမယ်ရက်ွက်ချိုရက်ွက်ချားပေါ့နော်နေရောညာရောဒါတချို့ဆို9လလောက်ရှိပြီဗျ run လာကြတာလေ PPE တွေကိုတနေ့ကိုသူတို့6နာရီ6နာရီလောက်ဝတ်ကြရတယ်ပြောတယ်ဆိုတော့ဒီလူတွေဟာဒါ quarantine center တွေဆေးရုံတွေကိုရောက်မလာခင်မှာပထမဆုံးအိမ်တွေအထိလိုက်ပြီးတော့အထိတွေ့ပြီးတော့ခေါ်ယူနေတဲ့လူတွေပေါ့နော်ဆိုတော့ဒီလူတွေရဲ့လုံခြုံရေးဒီလူတွေရဲ့အဲစိတ်ပါဆက်ပြီးတော့ကုညီနိုင်အောင်ပေါ့နော်ကူညီနိုင်အောင်အစိုးရအနေနဲ့အဲဒီလူတွေရဲ့အခန်းကဏ္ဍကိုနားလည်ထားလိုက်ပြဗာများကူညီဖို့အစီအစဉ်ရှိလဲကျွန်တော်တို့ကလေဗိုလန်တီယာတွေကိုကျွန်တော်တန်ဖိုးထားတယ်တန်ဖိုးထားတယ်ကျွန်တော်တို့ရဲ့ကိုဗစ်တိုင်းအဆင့်ကိုဗစ်ကော်မတီစီဝေးတိုင်းဆိုရင်ဒါကျွန်တော်ဗိုလန်တီယာတွေကိစ္စတွေတင်ပြတယ်ဝင်းကျုပ်ကြီးရလက်ဒါဗိုလန်တီယာတွေကိုအများအားချီးရတဲ့လုပ်ဖို့ပေါ့နော်ကျွန်တော်တို့ကဒါဟိုကျွန်တော်တို့ဒါဝင်းကျုပ်ကြီးအများအားညွှန်ကြားတယ်ဗိုလန်တီယာတွေနဲ့ပတ်သက်ပြီးအတက်နိုင်ဆုံးကူညီပေးဖို့ပြောတယ်ကျွန်တော်တို့လည်းစူးစမ်းတယ်အတက်နိုင်ဆုံးလုပ်တယ်အဲ့လိုလုပ်တဲ့နေရာမှာကျွန်တော်တို့မှလင့်ဟာချက်ကဖြစ်နိုင်တယ်အဲ့အကြမ်းမရှိလို့မပြောဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အရန်များလုံးဝကြီးတဲ့အဖွဲ့အစည်းတွေကိုအခုကျလိုက်ထိဖို့သာဘလုံးမမဖြစ်နိုင်ဘူး။အဲ့တော့ကျွန်တော်တို့တက်နိုင်တဲ့လို့ပေါ့။ကျွန်တော်တက်နိုင်တဲ့လူဆိုမှ WHO နဲ့ဟိုဂျာမနီမြန်မာတို့ပွဲတွေလုပ်တယ်။ဟိုဗိုလန်တီယာစတိတ်ကောင်ဆယ်လာရဲ့ကျွန်တော်တို့လက်ဖက်တွေပေါ့ပေးတယ်။ကျွန်တော်တို့အဲ့ပွဲတွေတက်ပေးတယ်။ Cheer Up လုပ်တယ်။သူတို့ကျွန်တော်တို့ဒါဝန်သဘာဟ ோம்லெஸ் ဟို release လုပ်တာပေါ့နော် stress release လုပ်တဲ့ပုံစံမျိုးပေါ့သူတို့ကျွန်တော်တို့တကယ်ပင်မနေတဲ့ဟာပြေပြောင်းကျွန်တော်တို့စောင့်ရပေးတယ်နောက်ပြီးတော့ကျွန်တော်တို့အတက်နိုင်ဆုံး psychosocial support တွေပေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟိုဆိုတာကျွန်တော်ခုနကပြောခဲ့သလိုကျွန်တော်တို့လိုအပ်တဲ့ကာကွယ်ရေးပစ္စည်းတွေငွေကြေးပေါ့73000ဘိုးလို့ပါတော့ပေါ့ဒါတွေပြင်ပြတောင်းခံလို့ချင်းလည်းကျွန်တော်စောင့်ရပေးမယ်အဲ့ဒီလိုပဲကျွန်တော်တို့ psychosocial support လိုတဲ့လူတွေပါကျွန်တော်တို့တကယ်လို့အခုညီတောင်းလာကျွန်တော်ဆောင်ပေးမယ်ကျွန်တော်တို့မနေ့ကဆိုလို့ရှိရင်ရုံးမအိတ်သားမှာကျွန်တော်တို့ဒါဆရာမကြီးဒေါက်တာမြင့်အောင်တို့เนาะနောက်ပြီးတော့ကျွန်တော်တို့ဟိုဝီလက်ဗျံကုံတို့ဒါကျွန်တော်ဗိုလန်တီယာခေါင်းဆောင်တွေလက်တွဲပြီးတော့ကျွန်တော်ရုံးမအိတ်သားမှာကျွန်တော်တို့ stress release season လေးကျွန်တော်ဆောင်ခဲ့တာရှိတယ်အဲ့တော့ကျွန်တော်တို့ကတက်နိုင်ဆုံးကျွန်တော်ဆောင်နေတယ်လိုအပ်ချက်တွေရှိလို့ရှိရင်ကျွန်တော်တို့တင်ပြပါကျွန်တော်တို့ဆောင်ရပေးပါဟုတ်ကဲ့ဗျဆိုတော့အခုဒါပိုးတွေ့လူနာနဲ့တည်ဆုံးတဲ့လူနာဥယျာဉ်တွေကတနည်းတနည်းတခြားပို့ပြီးတော့များလာပါတယ်ဗျအဲ့တော့ဒီပိုးတွေ့လူနာနဲ့ဆက်ဆက်လူနာတွေကိုဒါလိုက်ခေါ်နေကြရတယ်ဒီပေါ့နော် ambulance တွေနဲ့အဲ PPE ဝတ်ထားရတဲ့ volunteer တွေသူတို့တွေရေချိန်မှာဆက်ပြီးတော့မရန်နိုင်တော့ဘူးသူတို့တွေဆက်ပြီးလူတွေကိုအခုလိုလိုက်ပြီးတော့ခေါ်တဲ့အလုပ်တွေပါမလုပ်နိုင်တော့ဘူးဆိုရင်ကျွန်တော်တို့အစိုးရမှာတခြားပေါ့နော် backup plan မှာ plan တစ်ခုခုများရှိမလားဗျရှိပါတယ်ဗျရှိပါတယ်ကျွန်တော်တို့လောလောဆယ်မှာကျွန်တော်နှစ်ပိုင်းပြောမယ်ဗျာနှစ်ပိုင်းဆိုတာမြို့နယ်အဆင့်ရကြီးအဆင့်မှာ run နေတဲ့ volunteer တွေကိစ္စလည်းပြောမယ်ကျွန်တော်တိုင်းအဆင့်မှာ run နေတဲ့ volunteer တွေပြောမယ်တိုင်းအဆင့်မှာကျွန်တော် run နေတဲ့ quarantine center ဘောင်းကအနည်းလေးမရှိသူ50ပတ်ဝန်းကျင်ရှိတယ်50ပတ်ဝန်းကျင်ရှိတယ်နောက်ပြီးတော့ကျွန်တော်တို့ hotel quarantine နေလည်းရှိတယ်ပေါ့နော်အားလုံးပေါင်းဆိုရာချီတာပေါ့အဲ့ဒီ50လောက်ကိုကျွန်တော်တို့ run ပေးနေတဲ့ volunteer တွေပေါ့တိုင်းအဆင့် run နေတာတိုင်းစင် run နေတဲ့ volunteer တွေကိုကျွန်တော်တို့အနည်းကကျွန်တော်တို့အကူအညီပေးနိုင်တယ်ကျွန်တော်တို့အနည်းကအကူအညီပေးနိုင်တယ်သူတို့လိုအပ်တဲ့ပစ္စည်းတွေကျွန်တော်ထုတ်ပေးနေတယ်ဆိုတော့ကျွန်တော်ပြောသလိုကာကွယ်ရေးပစ္စည်းအစားပေါ့ကျွန်တော်ထုတ်ပေးနေတယ်နောက်ပြီးတော့ကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော်တို့စက်သုံးစီပို့ပေါ့နော်ကာကာရင်စီရင်မောင်းနဲ့ရင်တွေအတွက်စီပေါ့အဲ့ဒီအတွက်ကျွန်တော်တို့ဟိုလူမှုဝန်ထမ်းနဲ့ကျွန်တော်တို့ညှိနှိုင်းဆောင်ရပြီးတော့လူမှုဝန်ထမ်းနေပြီးတော့ဒါရင်တွေအတွက်ကျွန်တော်တို့စီထုတ်ပေးမယ်လို့ကျွန်တော်ပြင်နေတာတွေရှိတယ်အဲ့တော့ဒါကတိုင်းစင်ဖြစ်တယ်အဲဒီစမှာကျွန်တော်တို့အနီးကပ်ဆုံးရှိနေတယ်တကယ်လို့ကျွန်တော်တို့ကဟိုမြို့နယ်ဆင်ကိုစဉ်းကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မြို့နယ်ဆင်ကိုတော့ကျွန်တော်တို့လက်လန်းမမီဘူးကျွန်တော်လက်လန်းဟိုအတန်းဝေးတဲ့အတွက်ကြောင့်ကျွန်တော်တို့ကဟိုက
Kobe comedy this year. Kobe comedy war. Kobe 19, Tango in a Yibo don't be a comedy to John Pere. Any comedy to John Hunjaja, China, the Bini Pini. And our palace went tea, pride up where it is. Bolandia point and let every song your bureau, my Hulu Cowin, Lua Chatting Mother Mel, General Debiabo. General Debiame, Sato Gasabono, Lua to General Debiame, General Ruan, and our season become human. Now General Dari. I know. Polandia in Nepalubono, General Lunade Lugaroda, who done his own load hard, General Pimmy, the same on you, now we know General Gulu Mimono, who put we here Duna, Duna, Yamiana, Kama, Jeroma, Packet Plans, who any Ranero, Jeroma, Jeroma, Tanasaya, Jeroma, Tanasaya, Sisi Shibare, Tanasaya, Didia, a good point in Pioloche, the Toromema loaded Ludima, Jeroa, the Polandia in it, Tanasaya, and in a 12 loaded up Chibare. Bolandia, the Gelu, Anegology, Tatanaza, and the Jordu, Eagon, a sweat home, Matibar. I don't, Tiharia, the Jordu, a Pinsin Vida Pide, not the Eitanaza, and Uba, Uma, Guanadisan, who yet Tashi by the Gay, and the Ashida, Jordu, Pisidu, the Ure Kama, Dajoro, Sibiani, Usong, Jordan, Sawani, Ashida, Sibian, when any Dajibar. T when any Aguzuloje, Midachi Navy. Covid 19 Nepata day. Both on Yasa, Luna Kanduera, to train me up in the editor with Jamai, Town Shizu, the last she day, Nabula Generuma, the Cha, 12 to 12, not really Ucho is Lujeta, the Kayo, Jonah Jin, Pinida, Lule, Romashi, Edo Generuda, who saw Yandiana, Sweton at the Womibo. Okay, now so make a good Yangoma, Yangoma Bodushi Muri, Miala, and they don't do Miala Boma, online resolution, or Jelan Pioso Nijara, Yango, look down low for the two Pionija, do Yarabia. So, any bomb, the bottom match up, I'm a big in a bit. Who will live with Jola me? Genorua de Gelugine, Genorua de Gelugine, Genorugura and Lugine. Now we met Genoruga, Pironzuye, Nunjaja, and Genora Niara. Pironzuya, Nunjaja, accounted for Arabono, and of Pironzuane, stay at home, General stay on low arm. Pironzua Lodon, General Lodon low arm. I don't add a Dalizuna, the Sierra Nale Vitin. I don't Genorua, Pironzuya, Nunjaja, the Dubane Lana Machete, Sama Machete, and of the Gelu Pironzua, Genoru, Nunjala, and your Sama. Okay, Bamia, Chiso Vio, Biosia, she omelia. Chiso Vio Genaro Lodong Macha de Gema, Lodong, Mamioni Bene. I did Lodoma, Loma Ludi, Nai Kulon and Ludi, Shibale. Who money do I go and go be a trouble solution? Lodong or Losia Mulubao, Dajoruda, Chilin to Jimes with Doraba. Go and go to Machimene, Sai Tau Yene, General Jamma, Gisari, my premise solution. General Lodong, I don't know what I'm saying.